950ကောင်းတို့ချက်များမြို့သားပညာဝင်ဥပိုချာဧကပန္နဇံတိလီကိုဧကတခုပန္နတိရွယ်ကျမ်းကျုပ်သူကိုဆုံးမခြင်းအကြောင်းမြတ်စွာဘုရားသည်ဝေတာလီပြည်ကိုမြည်၍မဟာဝုန်တော်၌ရှိသောကျောင်း၌နေတော်မူစဉ်ဒုဋ္ဌလေးစုဝီအမည်ရှိသောအလွန်ကျမ်းကျုပ်ခက်ထန်သည့်မင်းကိုမိဘဆွေမျိုးတို့စုဆုံးမတော်လဲမရနိုင်သည်နှင့်မြတ်စွာဘုရားထံတော်သို့ပို့ရလေ။ထိုအခါမြတ်စွာဘုရားသည်မင်းသားကိုဆုံးမအပ်သောငါ။တာယကမင်းသားကျမ်းကျုပ်ခက်တန်သောသူကိုမိဘဆွေမျိုးတို့ပင်မနစ်သင်ညွှန်ရှာ၏။အမျက်ကြီးသောသူသည်ဤမြပင်တစားစင်တော်လဲအစင်မလားရှိရ၏။မိလျံထီးသောကြာကဲ့သို့၎င်းအညစ်ကြေးကတ်သောကြေးမုံကဲ့သို့၎င်းအစင်းသည်ပြည့်၏အမျက်ဒေါသကိုမြည်၍မိမိကိုယ်မိမိတတ်တတ်၏မိမိကိုယ်ညှင်းဆဲသောသူတို့ပေါ်လာတတ်၏လူပေါင်းတို့၏ကဲ့ရဲ့ရှုပ်ချခြင်းကိုခံရတတ်၏တည်သောအပေငရဲ့၌ကြရတတ်၏လူဘဝကိုရပြန်ပါလင်လဲရက်စီအနာနာအနာစသည်ဖြင့်အနာရောဂါထူပြောလျက်အမြဲဆင်းရဲတတ်၏တို့ကြောင့်သင်္ဍယကမင်းသားသည်မေတ္တာစိတ်ကိုပွားများအပ်၏ဟုမိန့်တော်မူ၏ဒုဋ္ဌလေးစုမင်းသားသည်မြတ်စွာဘုရား၏ထူးခြားနက်နဲသောအဆုံးမတော်ကိုနာကြားရလျင်နူးညံ့သိမ်မွေ့သောအဖြစ်သို့ရောက်လေ၏ဤသို့အံ့ဖွယ်တည်းရဲ့ဆုံးမနိုင်သည်ကိုယဟန်တို့ပေါင်၌စကားဖြစ်ကြရာယခုသာမဟုတ်ရှေးကလည်းဆုံးမဘူးလေပြီဟုအောက်ပါဆက်ကိုဟောတော်မူသည်ရှေးသောအခါဘာနေသည်မင်းသားတပါးဤသာတော်ဒုဋ္ဌကုမာရမြည်သောအလွန်ကြမ်းကြုတ်ခက်တန်သည့်မင်းသားကိုမိဘဆွေမျိုးတို့ဆုံးမ၍မရနိုင်သည်နှင့်မင်းဤဆရာယသိထံသို့ပို့ကြရလေ၏ထိုအခါရှင်ယသိသည်မင်းသားကိုခေါ်၍ဥယျာဉ်တော်၌လှည့်လေကြရာတစ်ဖက်လင်တရွတ်မြသာထွက်သေးသောပောက်ခါစားဓမ္မပင်ငယ်တစ်ပင်ကိုမြင်လျင်မင်းသားဤဓမ္မရွက်ကိုစားကြည့်လောဟုဆိုလေ၏မင်းသားစားကြည့်၍အရသာကိုသိလင်ထွီးဆို၍ထွေးပြပြီးမှအရှင်ဖျားဤတစ်ပင်ငယ်သည်ယခုကပင်လည်းလက်တလောသေးစီတတ်သောအစိတ်နှင့်တူ၏ကြီးတော်မူကားများစွာသောသူတို့ကိုသေးစီလိမ့်မည်တကားဟုဆို၍ဓမ္မပင်ငယ်ကိုနှုတ်ပြီးလင်လက်ဖြင့်ချေနေ၍ပြစ်လေ၏ထိုကရှင်သစ်ကသင်မင်းသားဤတမပင်ကဲ့သို့ပင်တင်သည်ဘယ်ရွယ်စဉ်ကပင်ဤမြတ်လောက်ကြမ်းကြုတ်ခက်တန်၏ကြီး၍မင်းဖြစ်သောအဘယ်မြတ်ကြမ်းကြုတ်ခက်တန်လိမ့်မည်နည်းဤမင်းကိုမြည်၍ငါတို့အားဘယ်မှစီးပွားချမ်းသာရနိုင်အံ့နည်းဟုတိုင်းသူပြည်သားတို့သည်သင်မင်းသားအားတိုင်းပြည်ထီးနှံကိုမပေးမူ၍တိုင်းပြည်မှနှင်ထုတ်ကြလိမ့်မည်ထို့ကြောင့်ဤတမပင်ငယ်နှင့်တူသောသဘောကိုစွန့်ပြီးလင်ဤနေ့မှစပြီးခန္ဒီမေတ္တာကရုဏာဖြင့်ပြည့်စုံလေလောဟုဆုံးမပြီထိုကာမစာ၏မင်းသားသည်နှိမ့်ချသောမာနရှိလျက်ယဉ်ကျေးနှူးညံ့၍ခမည်းတော်လွန်သောမင်းကောင်းမင်းမြတ်ဖြစ်သူရောက်လေတည်းဇပ်ပေါင်းသောဒုဋ္ဌကုမာရမင်းသည်ဒုဋ္ဌလေးစု၏မင်းသားဖြစ်လာ၏ဘာယနဒီမင်းသည်ရှင်အနန္တဖြစ်လာ၏ယတိသည်ဖျားဖြစ်လာ၏